ရာသီရဲ့ပြောင်းလို့ຫນွေကိုတောင်ပြန်ရောက်ပါပေါ့လားအရင်ကမြေနီလန်းလေးကအခုတော့ကတ္တရာလန်းဖြစ်ပြောင်းလဲသွားပြီးတို့အတူတူထိုင်ခဲ့တစ်သားထိုင်ခုံအိုလေးကလည်းမရှိတော့ပါလားနေရာတွေအလီလီဟာအချိန်တွေပြောင်းလဲမှုနဲ့ပြောင်းလဲနေပေမဲ့ကျွန်တော်ရင်ထဲမှာတော့မပြောင်းလဲနိုင်တာတခုရှိနေတယ်ဗျအဲ့ဒါကိုခမရတို့ကိုပြောပြချင်တယ်ဗျာကျွန်တော်နဲ့တူလိုက်ပြီးလွမ်းပေးကြပါဦးဗျာသူနဲ့ကျွန်တော်ကအိမ်ချင်းကပ်နေကြတဲ့တငယ်ချင်းတွေဗျလမ်းလေးပဲချတာဗျခမရတို့အခေါ်အိမ်နီးချင်းတွေပေါ့ဗျာဒါနဲ့မိတ်ဆက်ပေးရဦးမယ်ဗျာကျွန်တော်နာမည်ကကိုမင်းထွန်းပါကျွန်တော်ရုပ်ကတော့အရန်ကြီးတော့မချောပါဘူးဗျာကြီးကောင်းယုံပေါ့အိမ်နီးချင်းကောင်မလေးနာမည်ကမမေခိုင်နဲ့သူနဲ့ကျွန်တော်ကငငယ်ကလေးကတူတူကြီးပြင်းလာကြတာဗျာခမရတို့ရောကျွန်တော်လိုအသားဖြူမျက်နှာဝိုင်းဝိုင်းနဲ့တငယ်ချင်းကောင်မလေးရှိကြလားရှိမှလည်းမဟုတ်ပါဘူးဗျာကုသိုလ်ကံကွာတယ်လေဗျာကဲထားပါတော့ဆက်ပြောပြမယ်ဗျာသူနဲ့ကျွန်တော်ကငငယ်တဲကចောင်းတော်ဖို့ចောင်းတော်ဖက်တွေဗျာပိုးငငယ်တုန်းကစော့ဖို့စော့ဖက်နည်းနည်းကြည့်လာတော့ចောင်းတော်ဖို့ចောင်းတော်ဖက်ပေါ့ဗျာမနက်တိုင်းចောင်းတော်လမ်းမှာအမြဲတူတူရှောက်သွားကြတယ်ဗျာမိမရတာတခုပြောရဦးမယ်ဗျမှတ်ရပေါ့အဲတုန်းက10တန်းပြသူစာအုပ်လေးကိုចောင်းသွားတဲ့အခါတိုင်းကျွန်တော်ကူတယ်ပေးတာလေးတွေပေါ့မိုးရသည်ရောက်လို့မိုးရွာရင်ထီးလေးတစ်ချောင်းနှစ်ယောက်ဆောင်ပြီးចောင်းကပြန်ခဲ့တာလေးတွေပေါ့ဗျာခမရတို့ပဲစူးစားကြည့်လေဗျာလူပြိုပြိုရွယ်လေဗျာရင်တော့ခုန်တာပေါ့ဗျာဒါပေမဲ့ဗျာသူ့ကိုဖွင့်ပြောလိုက်ရင်တငယ်ချင်းတန်ရောစုလေးပြတ်သွားမှကြောက်တယ်ဗျခမရတို့ရောအဲ့လိုကြောက်တဲ့ခံစားချက်မျိုးရဘူးလားဗျဒီလိုနဲ့ရင်ခုန်ရင်းနေလာခဲ့ကြတယ်ဗျခမရတို့ကိုတခုလောက်မေးကြည့်မယ်ဗျသူလဲကျွန်တော်ပေါ်တော့တန်ရောစုမရှိဘူးလို့ခမရတို့ပြောနိုင်လားကဲထားပါတော့ဒီလိုနဲ့သူနဲ့ကျွန်တော်ကြားမှာချစ်တယ်ဆိုတဲ့စကားမရှိခဲ့ဘူးဆိုပါတော့ဒါပေမဲ့တယောက်နဲ့တယောက်မပြောဘဲနားလည်နေတဲ့အရာတွေအများကြီးရှိတယ်ဗျအချိန်မြန်လိုက်တာရင်ခုန်လို့တောင်မဝသေးဘူးနောက်ထပ်ရင်ခုန်စရာကြီးနဲ့ကြုံရပြန်ပြီးဗျာတိကျလားခမရတို့ဘာလဲဆိုတာចောင်းသားတိုင်းကြောက်ကြတဲ့10တန်းစာမေးပွဲလေးဗျာခဲ့ပါဗျာလူရင်းပဲပြောရအောင်ဗျာကျွန်တော်နဲ့သူမစာရီအတူချက်တယ်ဗျာကျွန်တော်ကစာချက်တိုင်းသူ့ကိုပဲငှင်းနေမိလားဗျာကဲကြပါပြီဗျာမအောင်တော့ဘူးဆရာတွေပြောနေတဲ့ခွေးကြောက်ဝက်ကြတာဗျာပေါ့ဗျာဒါပေမဲ့မေခိုင်တော့အောင်တယ်ဗျကျွန်တော်သူမအောင်လို့ဝမ်းသာခဲ့ပါတယ်ဗျာဒါနဲ့သူကတက္ကသိုလ်တက်ရတော့မှာဗျမရတက္ကသိုလ်သွားမတက်ခင်ညမှာကျွန်တော်တို့နှစ်ယောက်အိရှိလန်းလေးရဲ့ထိုင်ပုံလေးမှာထိုင်ပြီးတယောက်နဲ့တယောက်မျက်နှာချင်းဆိုင်မကြည့်ပဲတိတ်လေးထိုင်နေကြတယ်ဗျမင်းထွန်းငါသွားရတော့မယ်နော်တိုးလေးသူ့နှုတ်ခမ်းလေးကထွက်လာတာဗျကျွန်တော်လဲသူမကိုပြန်ပြောလိုက်တယ်အင်းသိပါတယ်စကားတွေကအတူချုံပဲဖြစ်ပေမဲ့နှလုံးသားထဲကခံစားချက်တွေကပြည့်ရှံနေတယ်ဗျမသွားပါနဲ့လို့ပြောချင်တာပေါ့ဗျာဒါပေမဲ့ကျွန်တော်တို့နှစ်ယောက်လုံးဘာစကားမှထပ်မပြောနိုင်ခဲ့ဘူးဗျခမရတို့တော့ခံစားဘူးလားမသိဘူးရင်ထဲမှာစိုးနစ်ကြီးဗျဒီလိုနဲ့ကျွန်တော်တို့နှစ်ယောက်ဝေးသွားခဲ့ကြတယ်ဗျနှစ်တွေပြောင်းလဲသွားခဲ့ပြီးမေခိုင်ကတက္ကသိုလ်ပြီးမြောက်ပြီးတက္ကသိုလ်မှာကျူတာဆရာမပြန်ဖြစ်နေပြီဗျကျွန်တော်ကတော့ဆိုင်ကယ်ဝိတ်ရော့တေးသေးလေးဖွင့်ထားတယ်ဗျတခါတလေမေခိုင်ကိုတတိရတဲ့အခါကျွန်တော်တို့အတူတူကြောင်းတက်ခဲ့တဲ့ကြောင်းသွားလမ်းလေးကိုသွားကြည့်ဖြစ်သေးတယ်ဗျဒီလိုနဲ့တနေ့ပေါ့အဲ့ဒီရက်ဆွဲကိုတော့ကျွန်တော်မေ့ပစ်လိုက်ပြီးဗျဖိတ်စာတစ်ဆောင်ကျွန်တော်လက်ထဲရောက်လာတယ်ဗျခမရတို့တီးလောက်ပါပြီဘာဖိတ်စာလဲဆိုတာမင်္ဂလာဆောင်ဖိတ်စာဗျမင်္ဂလာဆောင်ဖိတ်စာကျွန်တော်နှလုံးတစ်ခါတည်းရက်သွားတယ်လို့ဖြစ်သွားတယ်ဗျဒါပေမဲ့မင်္ဂလာဆောင်တဲ့ပွဲကိုကျွန်တော်သွားပါတယ်ဗျသွားခဲ့ပါတယ်လူအများကြားထဲမှာပြုံးတဲ့သူမျက်နှာလေးကိုတွေးလိုက်ရတယ်ဗျကျွန်တော်လည်းသူ့ကိုသွားနှုတ်ဆက်လိုက်တယ်ကျွန်တော်ကိုမြင်တော့သူအပြုံးတွေခဏပျောက်သွားခဲ့တယ်ဒါပေမဲ့သူမပြန်ပြီးပြုံးလာပါတဲ့ဗျကျွန်တော်ကိုတွေးလိုက်တဲ့ခဏသူမရဲ့အပြုံးဘာလို့ပျောက်သွားတာလဲဆိုတာယနေ့တိုင်မမေးခဲ့ပါဘူးဗျမေးဖို့လည်းစိတ်ကူးမရှိဘူးဗျသူမလည်းပြောပြချင်မှာမဟုတ်ပါဘူးဗျဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းမပြောခဲ့လို့ပေါ့ဗျခမရတို့ရောပြောခဲ့ကြပြီလား